Window ရဲ့အဲ့ဒီ search bar ကိုဒီလိုပုံစံအဲ့ဒီလိုပုံစံတွေပြောင်းချင်နေဆိုရင်ကျွန်တော်ပြောင်းတဲ့နည်းကိုဒီနေရာမှာဝင်ပြပေးမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ပထမဆုံး taskbar ပေါ်မှာ right click ထားမယ်နော်အဲ့ဒီ taskbar ရဲ့ load နေတဲ့နေရာမှာ right click ထားမယ်ပြီးတော့ taskbar setting ကိုရွေးမယ်ဟုတ်ပြီ taskbar setting ထဲရောက်ရင်ကျွန်တော်ဒီအပေါ်မှာ taskbar item ဆိုပြီးတော့ရှိလိုက်မယ်အဲ့ဒီမှာ search ဆိုပြီးတော့တွေ့လိုက်မယ်နော်အဲ့ဒီ search ညမှာကျွန်တော်ဒီ search icon only ဆိုရင်ကျွန်တော်ဒီ search icon လေးတစ်ခုပဲပေါ်မှာပေါ့နော်ပြီးတော့ဒီမှာ search icon in label ဆိုရင်ကျွန်တော်ဒီ search icon လေးရဲ့ပြီးတော့ဒီ search ဆိုတဲ့စာလုံးလေးရဲ့ပေါ်နေလိမ့်မယ်နော်ပြီးတော့နောက်တစ်ခုကဒီမှာ search box ဆိုရင်ကျွန်တော်ပုံမှန်အတိုင်းပေါ်နေလိမ့်မယ်နော်ဟုတ်ပြီအဲ့ဒီ search box လေးကိုကျွန်တော်မလို့ချင်ဘူးပြီးတော့ဖြောင်းထားခြင်းနဲ့ဆိုရင်လည်းပဲဒီ height ဆိုတာလေးကိုရွေးပေးထားမယ်နော်ဒါဆိုရင် search box ကလိုလျောက်ပြောင်းနေလိမ့်မယ်နော်အဲ့တော့ပြောင်းနေလို့ပြန်ဖွင့်ခြင်းနဲ့ဆိုရင်လည်းပဲကျွန်တော်ဒီမှာ height ဆိုတဲ့နေရာလေးမှာကိုလိုချင်တဲ့ပုံစံလေးကိုပြန်ပြီးတော့ပြောင်းယူလို့ရတယ်နော်